Myanma platform ပရိသတ်ကြီး အားလုံး ပဲ မင်္ဂလာ ပါ Myanma platform ပရိသတ်ကြီး အတွက် အခု တင်ဆက် ပေး ခြင်း နဲ့ နိုင်ငံတကာ သတင်း အကြောင်း အရာ က အတုခိုးပြီး live မလုပ် သင့်ဘူး လို့ တတိ ပေး ရတဲ့ အထိ ပြင်းထန်တဲ့ လက်ကျင့်ခန်း တွေ လုပ်ပြ ခဲ့တဲ့ super human အမျိုးသား အကြောင်း ကို တင်ဆက် ပေး ပါမယ် ဒါက ကျွန်တော်တို့ မြင် ဖူး ကတည်းက crazy အဖြစ်ဆုံး ပုံစံ နဲ့ အကစား ဖြစ် ပါလိမ့်မယ် Dilo Angasa Lijin Damugo, Jim Kamarima, Bedonga Ma, the Kama Mimpu Mamma Hobabu. Super Luda Angasa the Ma, Matires Makin no ye, Belowdown than Madele Surago, Chilai Bang. American New York Majibian Lare, Matires Ga, Kabami Tiye Swangin Ago, Tuye Pintene, Angasa Lijin Bonnet, Sentin Libare. The game, Matires so do ye, Agasa litin ne pons and rega. Chishu to rego, possess hound up his say yabare. Do ye at the inter Agasa loaded litting and rego, social media ma, miawe, bele she be. Chishu to damba miazwaga, now tap below senko murine. Emma can worry, yata, omele surago, and ye lulu, song yo nizare luti yabare. Body Tash Agzadama Piangwaya Anayadu Matire Makinunga Jim Kama Mashire Nizin Litine Liliane Agazaki Sirigo Bongsan and Yumu Atini and Yumuma Mabia Yine Litting and Re Lonely Keraga Mioti Naila Angu Piavare Tulo Badu Mama Mimbu Mama Hobabu Sandevi Titremu Nilanrego Atombure Agaza Litindu Matires Ha Ayongo Pansa Nine Litini Ponsam Yoson Jao Luti Nyalabi Neme Gilarelu Labai Bedding Yeta Popia Jaya Diavare Geno de Kure Lokerabe Daga Pyobi de Kune Eraye Jota Yamu Pilla Limelu Geno Matinga Babulo Agazatama Influenza Green 365 Comuniga Litin Yisiane American Polondama Diale Kite Matireska Pyopia Kebare Tuga Tatan Sama Grega Tuye Kanago Tanswa Mune Agazago Atima Pujin Kangare Luti Yavare အသက်20နှစ်အရွယ်အကစားသမားမက်တီရက်စ်ကသူ့ရဲ့ဂျင်အကစားလေးခြင်းတဲ့နေရာမှာသူ့ရဲ့ခန္ဓာကိုယ်ကိုဘယ်လောက်တောင်ကြံ့ခိုင်တယ်လဲဆိုတာလေ့ကျင့်တဲ့အနေနဲ့အေယာမှကြီးမားတဲ့တာယာခွေကြီးကိုခါမှတန်ချင်းကျော်ပတ်ပြီးအထက်အောက်မှပြတာခက်ခဲပြီးလုံးရမလွယ်ကူတဲ့လေ့ကျင့်ပုံတာယာနှစ်ခွေပေါ်တက်ခုန်တန်းလျားရှည်ကြီးကိုကြောပေါ်တင်ပြီးမှပြတာတွေတမနိခုန်တန်းလျားရှည်ကြီးကိုထမ်းပြ
ကျင်းကပစ္စည်းတွေကိုလည်းလိုက်လုပ်ဖို့မလွယ်ကူတဲ့နေ့တွေနဲ့လေ့ကျင့်စောကစားလေ့ရှိတယ်လို့လည်းသိရပါတယ်။ အမတန်လေးလံတဲ့အလေးပြတန်းကိုစတောက်ကနေမှလျက်တခြားတစ်ဖက်ကလေ့ကျင့်ခုံနဲ့လက်ပင်းမှလည်းတန်ချင်းကျို့တို့ကိုပတ်ထားလျက်သူရဲ့အကစားလေ့ကျင့်တဲ့နီလန်အတိုင်းပြင်ထန်တဲ့လေ့ကျင့်ခန်းတွေကိုလှုပ်ပြနိုင်ပါသေးတယ်။မတ်တီရပ်စ်ကအီယာမတီမားတဲ့ဆိုဖာထိုင်ကုန်ကြီးကိုလက်တစ်ဖက်တဲနဲ့ခြေထောက်လျက်မပြနိုင်တာကလေမြင်ရသူအဖို့ကိုမျက်လုံးအောင်မြုံတီနိုင်ဖြစ်ရပါတယ်။ ဒီလိုမျိုးဘသူနဲ့မှမတူတဲ့အကစားလေ့ကျင့်ဒီကိုမတ်တီရပ်စ်ကအစပိုင်းတော့ပျော်စရာအဖြစ်နဲ့စတန့်လုပ်ခဲ့ပေမဲ့နောက်ပိုင်းမှာတော့သူကမတူညီတဲ့စိန်ခေါ်မှုမလွယ်ကူတဲ့အရာတွေလှုပ်လာရတာကိုစိုက်နှစ်သက်ပျော်ရွှင်လာတယ်လို့လည်းသိရပါတယ်။သူ့ရဲ့ဗီဒီယိုတွေကဆိုရှယ်မီဒီယာမှာပေါ်ပူလာဖြစ်လာပြီးနောက်ပိုင်းတော့ပိုပြီးခက်ခဲပြီးအံ့အားသင့်စရာကောင်းတဲ့အလေ့အကျင့်တွေကို
ဒီနေ့ကတော့ဒီကနေ့ပဲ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 ဒီ
Thank you.